Gata Namo Madapitutta Namo Asriyata Bodhata Tissaliva Nyediago Paicha Tintin Timien Nomudo Shin no Myeswabya Dakin Uro Myaji A Namo Yinyuatara Sirana Pin Pantwa Myano Leso Moyi Shikova I Shimbia Damada Meleda Oleda Nebambria Sebado Tiaro Mia Namo Yinyuatara Siranapi Pandra Myano Leso Moyi Shikova I Shimbia Tangata Midnight Dito Pogo Leba Whole night Dito Pogo Leba Ishibado Ariya Tangaro Myedoa Namo Yinyuatara Siranapi Pandra Myano Leso Moyi Shikova I Shimbia Madapitutta Miba Napa Namo Yinyuatara Siranapi Pandra Myano Leso Moyi Shikova I Shimbia Asriyata Vipattana Nyamyesi Nakwen Alin Yao Tissaliva Tiado Ni Uda Piro Mudo Jizuro Ashin Mogo Sharo Biaji Ni Mole Sharo Biaji A Namo Yinyuatara Siranapi Pandra Myano Leso Moyi Shikova I Shimbia Maya Yarana Dia Yarana Tanga Yarana Miba Syantamado A Yote Myano Leso Moyi Shiko Puzo Mumyo Malayo Gdoja To Puzawanta Panama Sirana Tadati Nyawriya Do Jamiro Alo Shia Dona Ato Maumati Myani To Nekbanto Lagao Dokha Khate Chonye Yapye To Nekbanto Lagao Tataunga Yapkiri To Choyanjinga Tengapye To Nekbanto Lagao Mimiro Yuku Athosapye To Vipattana Nyati Lemyan Swame Nyanto Jisu Nibbān to Myemao Pyulan Yati Phitse Dila Nodri Dila Nodri Dila Nodri Tandara Vada Dukhato Mosna Thaya Hambandi Idrni Nadaha Athenga Tampanagatam Ubodhatha Dilam Namaya Sami Anugangadawa Ilandita Nebandi Yudhyapi
Mahambandi Idrini Nadaha Athenga Tampanagatam Ubodha Dilam Damaya Sabi Anugankadawa Nilandita Nibandi Tadyampi Ahambandi Idrini Nadaha Athenga Tampanagatam Ubodha Dilam Damaya Sabi Anugankadawa Nilandita Nibandi Yamaram Damadita Namo Tata Bhagavato Rato Tama Tamuddhata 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 Om Dandranang Goswami Dhammandranang Goswami Dangandranang Goswami Om Dandranang Goswami Dhammandranang Goswami Dangandranang Goswami Dutiyampi Bodhandranang Goswami Dutiyam Dhammandranang Goswami Dutiyampi Dangandranang Goswami Dutiyampi Bodhandranang Goswami Dutiyampi Dhammandranang Goswami Dutiyampi Dangandranang Goswami Tadyampi Bodhandranang Goswami Tadyam Dhammandranang Goswami Tadyam Dangandranang Goswami Tadyampi Bodhandranang Goswami Tadyampi Dhammandranang Goswami Tadyampi Dangandranang Goswami Tidarana Gamanandri Pona Vanadi Bada Virami Tekhabrantamadiyami Vanadi Bada Virami Tekhabrantamadiyami Adena Dana Virami Tekhabrantamadiyami Adena Dana Virami Tekhabrantamadiyami Abhyamasriya Virami Tekhabrantamadiyami Abhyamasriya Virami Tekhabrantamadiyami Mudavara Virami Tekhabrantamadiyami Mudavara Virami Tekhabrantamadiyami Duramiraya Missa Bhamana Dana Virami Tekhabrantamadiyami Duramiraya Missa Bhamana Dana Virami Tekhabrantamadiyami Vingala Bhosana Virami Tekhabrantamadiyami Vikala Bodhana Virami Tekhabrantamadiyami Nesa Nesa Gita Gita Vadita Vadita Utuka Vituka Datana Ratana Malaganda Malagada Vilepana Vilepana Dharana Dharana Mandana Mandana Vibhutana Dana Virami Tekhabrantamadiyami Vibhutana Dana Virami Tekhabrantamadiyami Osadhyana Madhyana Virami Tekhabrantamadiyami Ausadena Madena Virami Tekhabrantamadiyami Jivitam Jivitam Sasa Manobi Sasa Manopi Tekhabrantam Tekhabrantam Ahambyadvi Dodi Mamayadvi Dodi Jivitam Jivitam Mimi Ateko Viviteko Sasa Manobi Sasa Manopi Swaya Nyatoli Swanyadoli Tekhabrantam Tekhabrantamဤတိခဗုဒ္ဓမြတ်ကို Tekhabrantam နာဆဇာမိ Nasa Sami မစွမ်းတော့ပါအရှင်ဘုရား Sundoba Shivaya ဤတာမိဘုံညာ Irami Punya အာတဝေခယံ Adwekaya ဘာဟောတု Vahotu ဤတံဘုံညဘာကံ Ida Punya Bhaga ကပ္ပတဒါန Tadanam ဒီမ Dema ဣတရဏိနသထင်ကတမ္ပနဥပောတရပရမတ္တသီလံဓမ္မံတာရုကံကတ္တဝအပမတိနသံပါတိတ Ama Bhadiva
这问好的。哎呀，咱这个的路，哎呀，咱的这个的个，哎呀，这么标记这这个地方，这么这块的搞了没有？这路超市，哎，这这个地方，那不然那偏了，来这个都要说明，这个不过啊，啊，为啥呢？在哪路来了？那种喏，不然那偏了都要抄边没？啊，为啥呢？在哪？这三那股所以，这木里啊，这三多个，这三木里啊，这三多个，这三。离苦阿罗的阿这讲的罗，必受办就的罗，必受办讲的罗，那个就是。应该现在把上为啥定卡的为人脑大那把的为了那，但那五百人干嘛我啥一家没人那？有面呢为啥啥家没人那收？东巴阿塞定卡呀呢为人家没得噻，为那呢但那家没得噻，干嘛把啥一家没得噻？你也木了，但他呢为啥？我东我呢，给你打我干嘛我为把搞我，干了东边乱里边多这干了，有个皮色别说办干了，南皮了的那个干了，七样那些得讲七样啊吧，别说办就七样啊吧，别说办讲七样啊吧，那个就七样啊吧，哎那里见他表嘛。နောက်စောက်ထဲတယ်မှာပါတယ်နော်ကဲတော့ဘုရားတရားအဝိဇ္ဇာနဲ့တဏှာသစ္စာနှစ်ခုဒုက္ခသစ္စာဒုတိယသစ္စာဒုက္ခသစ္စာဘုရားသစ္စာလေးခုအလွာလေးခုအလွာတိတ်ကြောင်းသစ္စုပ္ပန်ကျိုးလွာသစ္စုပ္ပန်ကြောင်းလွာအာရကတုလွာအင်း12ပါးအဝိဇ္ဇာဒီယုံများနှင့်အဝိဇ္ဇာအစဝိဇ္ဇာအစဇေယမရဏသုံးပါအစသုံးပါအစသင်္ခါရနဲ့ဝိညာဉ်ပါအစဝေဒနာနဲ့ခန္ဓာများပါအစကမ္မဝါဒစာတိများပါအစနေရမူလသာနိဝိဇ္ဇာဝိသုံးပါးနှင့်ကိလေသာကာမဝိပါဒဝေကာလသုံးပြားလွန်လေပြီးတော့အိမ်ကာလပစ္စည်းပစ္စုပ္ပန်ကာလအောင်ပြည့်တဲ့ချင်းရ20တိတ်ကြောင်းချင်းရပစ္စုပ္ပန်ကျိုးချင်းရပစ္စုပ္ပန်ကြောင်းချင်းရနာပဲချင်းရအတိန်အကြောင်းချင်းရ၅ပါးကိုဖော်ပြပါနော်ငါးခုလုံးလွဲသွားပြီအောက်ကမဟုတ်ဘူးအပေါ်ကအတိတ်ကြောင့်805ပါးဖော်ပြပါဘဝပါဘုရားနော်အဝိဇ္ဇာသင်္ခါရတဏှာဥပါဒံဘဝဝဝအနေနဲ့ဘဝတည်းသွင်းမလဲအဲ့ဒါကမှဟိုမထောက်နဲ့သင်္ခါရမှာတက်တာဝက်အနေနဲ့ဘဝတည်းသွင်းမလဲဒီသင်္ခါရမှာဆုံးပါလေငါးခုမှာဘဝမှာတောက်တာဘဝမှာအတိတ်ကိုသင်္ခါရပြစ္ဆုတ်ပံကိုသာကံလို့ခေါ်တယ်ဘဝလို့ခေါ်တယ်အဝိဇ္ဇာသင်္ခါရတဏှာဥပါဒံဘဝဝက်အနေနဲ့ဘဝတည်းသွင်းမလဲကိရိတာဝက်နဲ့ကိရိတာနဲ့ကမ္မဝက်ကိုပိုင်းခြားပြီးတော့ထောက်ပြပါအဝိဇ္ဇာမဟုတ်ဘူးအပေါ်မှာအဝိဇ္ဇာတဏှာမဟုတ်ဘူးအဝိဇ္ဇာတဏှာဥပါဒံကကိလေသာဝက်သင်္ခါရနဲ့ဘဝကကမ္မဝက်ကိလေသာဝက်ကမ္မဝက်ကိုအချင်းရအနေနဲ့ပဲချင်းအတက်သွင်းမလဲအတိတ်ကြောင်းအခြေရ၅ပါးအတိတ်ကြောင်းခြေရ၅ပါးဆိုတာဘာပါခေါ်တာလဲအဝိဇ္ဇာအဝိဇ္ဇာသင်္ခါရတဏှာဥပါဒံဘဝအဝိဇ္ဇာတဏှာဥပါဒံဘဝသစ္စာဖို့တော့ဘာသစ္စာလဲ
အောက်ကွယ်နေနဲ့ပဲကွယ်မှာသုံးကိုလာမှာနော်ပိဿုပန်အကြောင်း605ပါးပေါ်ပြပါတဏှာတဏှာဥပါဒမှာဥစ္စာသင်္ခါရဝက်အနေနဲ့ဘဝတည်းတွေ့မလားကိရိတာဝက်နဲ့ကမ္မဝက်ကိရိတာနဲ့ကမ္မဝက်ကိုပိုင်းခြားပြီးတော့ထောက်ပြပါတဏှာဥပါဒံအဝိဇ္ဇာကကိရိတာဘဝနဲ့ကမ္မဝက်ပါကိရိတာနဲ့ကမ္မဝက်ကိုအချင်းရအနေနဲ့ဘယ်ချင်းရတဲ့တွေ့မလားပိဿုပန်အကြောင်း605ပါပိဿုပန်အကြောင်း605ပါဆိုတာဘာပါခေါ်တာလဲတဏှာဥပါဒံဘဝဝိဇ္ဇာသင်္ခါရတဏှာဥပါဒံဝဥစ္စာသင်္ခါရသစ္စာဖောတော့ဘာသစ္စာလဲအောက်ကွယ်နေပဲကွယ်မှာသောကွက်ကသမုဒိယသစ္စာတဲ့ကွက်ကသမုဒိယသစ္စာတဲ့ကိုမတောင်းနဲ့သုံးမှတောင်းသစ္စာမှာတောင်းအခေါ်မတူဘူးလားတူပါတယ်ဗျာအခေါ်တူညတဲ့အတိတ်နဲ့ပိဿုပန်မခြားနာဘူးနော်ခြားနာပါအတိတ်ဆိုတော့လွန်ခဲ့ပြီးအသုံးချလို့ရပါမရပါအတိတ်ကသမုဒိယသစ္စာဘလူဥရှိတယ်အဝိဇ္ဇာပိဿုပန်သမုဒိယသစ္စာဘလူဥရှိတယ်တဏှာဥရှိတယ်ပိုင်းခြားသိဖို့မလိုဘူးလားလိုပါပိဿုပန်အကျိုး605ပါးပေါ်ပြပါဝိညာဉ်အတွင်းကအကျဉ်းကဝိညာဏသနာဖတ်တာဝေဒနာဝက်အနေနဲ့ဘဝတည်းတွေ့မှာလဲဝိပါကဝက်ပါဝေနာမတော့ဝိပါကဝက်ဆိုတာဘာပါခေါ်တာလဲဝိညာဉ်နာယုအပြင်ကထောက်မှာအပြင်ကဝိညာဏသနာဖတ်တာဝေဒနာအချင်းရအနေနဲ့ဘယ်ရှင်းတဲ့တွေ့မလဲပိဿုပန်အကျိုး605ပါးဆိုတာဘာပါခေါ်တာလဲဝိညာဏသနာဖတ်တာဝေဒနာခန္ဓာဖွဲ့တော့ခန္ဓာ5ပါးမြတ်ခန္ဓာ5ပါးသစ္စာဘယ်တော့ပါသစ္စာလဲအကွယ်နေနဲ့ပဲကွယ်မှာအနာကအကျိုး605ပါးပေါ်ပြပါဝိညာဉ်ဝေညာဏသနာဖတ်တာဝေဒနာဝက်အနေနဲ့ဘဝတည်းတွေ့မှာလဲဝိပါဝိဟောမှာမထောက်နဲ့ဝေနာမှာတော့ဝိပါကဝက်ဆိုတာဘာပါခေါ်တာလဲဝိညာဏသနာဖတ်တာဝေဒနာအခြေရအနေနဲ့ဘယ်ချင်းအတဲတွေ့မလဲအနာကအကျိုး605ပါးဆိုတာဘာပါခေါ်တာလဲဝိညာဏသနာဖတ်တာဝေဒနာခန္ဓာဖွဲ့တော့ခန္ဓာ5ပါးမြတ်ခန္ဓာ5ပါးသစ္စာဘယ်တော့ပါသစ္စာဒုက္ခသစ္စာဆိုတာဘယ်သဘောခေါ်တာလဲယူပဲ့ခန္ဓာဖောက်ပြန်တဲ့တော့သဘောအစုဖြစ်ပြမှုဝေဒနာခန္ဓာခံစားတဲ့တော့သဘောအစုဖြစ်ပြမှုတင်ညက်ခန္ဓာမဲ့သားတဲ့တော့သဘောအစုဖြစ်ပြမှုသင်္ခါရခန္ဓာစစ်စောပြုတဲ့တော့သဘောအစုဖြစ်ပြမှုဝိညာဉ်နဲ့ခန္ဓာပြီးတဲ့တော့သဘောအစုဖြစ်ပြမှုဟောအဲ့ဒါအောက်ကနှိမ့်ချင်မှတော့ခန္ဓာ5ပါးဖြစ်ပြမရလားရပါဘူးဖြစ်ပြဘာသစ္စာလဲဒုက္ခသစ္စာလေးခွက်မှတော့အဲ့ဒါကလေးခွက်မှတော့လေးခွက်လေးမှသွားတော့လေလေးခွက်ကဒုက္ခသစ္စာသစ္စာမှတော့နှစ်ခွက်ကဒုက္ခသစ္စာအခေါ်မတူဘူးလားတူပါဘူးအခေါ်တူရတယ်ပိဿုပန်နဲ့အနာကမချားနာဘူးလားချားနာပါဘူးအနာကရောက်ပြီလားမရောက်သေးပါဘူးမရောက်တဲ့အသုံးချလို့ရပါမရပါဘူးအခုရောက်ဆက်ပဲကွက်မှာလဲပိဿုပန်နဲ့ကွက်ပရိစ္ဆသောအကွက်ဖန်တဲ့ကွက်ရှိလေးအပေါ်ကိုထောက်လေးကိုထောက်တကွက်လည်းဖယ်နှပါငါးလေးလီဤရှိသွဲကိုပြန်တော့မူလနှစ်ပြမူလနှစ်ပြဝိဇ္ဇာသစ္စာနှစ်ခုသမုဒယသစ္စာဒုက္ခသစ္စာသမုဒယသစ္စာဒုက္ခသစ္စာဒီခုအလွာဒီကောင်းတယ်ပိဿုပန်အကျိုးပိဿုပန်အကြောင်းအနာဂတ်
Inga the Son of Bar. And move a drink are you, a drink are you. A drink are you, Wiza. Wiza Sa. Ziaman. Tomba. Nayamuna, Tanani, Reza, with no one name. Kala. Kala, Tombia, Really? She understands. Take down. Luanli biết đó tích cả là một phổ biến ba, huy sa tiền khara, huy sa tiền khara, vợ này có vấn đề tuổi mình, hay là mà tiền khaya có trâu đấy, khi đó này cái mà vợ có bán cháo là trâu bia mà, huy sa cái, khi đó vậy, tiền khaya cái, khi đó này cái mà vợ có cả là này, pe cả là thế tuổi mà đấy, luanli. Luanli biết đó tích cả là sao Baba có ra đấy. Huy sa tiền khara luanli này phải luan thế tuổi mà đấy. Tích trong đó luan sao Baba có ra đấy. Huy sa tiền khara tích sa bờ bát tích sa đấy. Quên này phải quên mà đấy. Giờ khu phía sau phía sau bàn cả là phổ biến ba. Huy nha. Na, giờ khu chế sẽ ở phổ biến ba. Vì nhà nó ta là phát đạt vì nó vợ này phải vợ thế tuổi mà đấy, vì bà cả, vì nó mà đó, vì bà cả vợ sẽ là Baba có ra đấy. Vì nhà nó ta là phát đạt vì nó, cả là này phải cả là thế tuổi mà đấy. Giờ khu chế sẽ biết số bài chú cả là vì nào mà đó. Giờ khu chế sẽ biết số bài chú cả là sẽ là Baba có ra đấy. Vì nhà nó ta là phát đạt vì nó, số này phải lo thế tuổi mà đấy. Biết số bài chú đã lo sẽ là Baba có ra đấy. Vì nhà nó ta là phát đạt vì nó, khăn đau phải rồi khăn đau ngã ba miệng. Khăn đau ngã ba tích sa phải rồi bắt tích sa đấy. Ở quê này phải quê mà. Biết số bằng cả là sẽ bị bỏ bia mà. Tana u bà là cái mà bỏ vợ này phải vợ thế tuổi mình đấy. Khi ta vợ này cái mà vợ bỏ bia. Khi ta vợ này cái mà bán cháo là thọc bia mà. Tana u bà là khi ta vấn đề cái mà vợ của cả là này pe cả là thế tuổi mà đấy, pe số bàn trong cả là, pe số bàn trong cả là sẽ là Baba có ra đấy. Thế nào u bàn cái mà vợ loa này phải loa thế tuổi mà đấy, pe số bàn trong đó loa sẽ là Baba có ra đấy. Thế nào u bàn cái mà vợ tích sa bờ ra bát tích sa. Ở quê này phải quê mà. Nào phía là để anh cái cả là bỏ ra ba. Sa đi ra mà na vợ này phải vợ thế tuổi mà. Vì bà cái vợ sẽ là Baba có ra đấy. Sa đi ra mà na cả là này phải cả là thế tuổi mà đấy. Nào phía là để anh cái cả là sẽ là Baba có ra đấy. Jadi zaman nak suan ini pelwat itu mana? Naga juga luar sudah Baba kulan. Jadi zaman nak kena perlu kena ngabam ya. Kena ngabam tu sabar batus.
အကွက်နေနဲ့ပဲကွက်မှာလဲရိစ္ဆတ်တော့အကွက်ဘယ်နှကွက်ရှိ၄ကွက်၄ကိုတောက်တကွက်လည်းဘယ်နှပါ၅ကိုတောက်၅လေးလီဤရှိသွေကိုမူလနှစ်ပြားသစ္စာနှစ်ခုဒီခုအလွာပစ္စုပန်ကြောင့်လွာအာနာကြောင့်လွာအင်္ဂါ12ပါးအဝိဇ္ဇာသင်္ခါရဝိညာဉ်အနုပါယနာအာသဝေဒနာတဏှာဥပါယံကာမဘဝဇာတိစရာဝရဏဒီကိုများနှင့်အဝိဇ္ဇာအစသုံးပါးအစသင်္ခါရနဲ့ဝိညာဉ်မှာအစဝေဒနာနဲ့တဏှာရမှာအစကာမဝါနဲ့ဇာတိရမှာအစနေရမူလတဏှာနဲ့ဝိဇ္ဇာဝိသောဝနဲ့ကိလေသာကာလသုံးပြားလွယ်နေပြီတော့ခုဖြစ်စေပစ္စုပန်ကာလနောင်ပြတ္တနာကာလချင်းရ20တိတ်ကြောင်းချင်းရပစ္စုပန်ကျိုးချင်းရပစ္စုပန်ကျိုးချင်းရနာဂတ်ကျိုးချင်းရကိလေသာဝကမ္မဝဝိပါကဝကိလေသာဝဘယ်နှပါလဲ၃ပါးကမ္မဝဘယ်နှပါလဲဝိပါကဝဘယ်နှပါလဲ၈ပါးကိလေသာဝ၃ပါးကိုဖော်ပြပါအဝိဇ္ဇာတဏှာသစ္စာ၄ပါးကိုမသိတာဝိဇ္ဇာခန္ဓာ၅ပါးကိုမသိတာဝိဇ္ဇာအာရဏ12ပါးမသိတာဝိဇ္ဇာလက်18ပါးမသိတာဝိဇ္ဇာကိစ္စသုတ်ပတ်တရားတော်ကိုမသိတာဝိဇ္ဇာတိတဲ့တိထိုက်တဲ့တရားကိုမသိလို့အဝိဇ္ဇာလို့မခေါ်လားဟောပါတယ်သိရင်ဝိဇ္ဇာပေါ့ဤခန္ဓာအာနတ်တဲ့သစ္စာတရားပေါ်မှာလူနဲ့ပြမတက်တော်လို့နှလုံးသွင်းမှားတာကောအဝိဇ္ဇာနှလုံးသွင်းမှားတာအဝိဇ္ဇာနော်ဤခန္ဓာအာနတ်တဲ့သစ္စာတရားကြီးကဖြည့်ပြီးတော့မပြည့်လားဘာသစ္စာလဲဒုက္ခသစ္စာတရားကြီးမထင်ရှားဘူးလားဤဒုက္ခသစ္စာတရားပေါ်မှာလူချမ်းသာနဲ့ချမ်းသာပြမချမ်းသာလို့နှလုံးသွင်းမှားတာကောနှလုံးသွင်းမှားတော့လူချင်တာဘယ်လိုလဲမရရင်မနေဘူးလို့ဆွဲလန်းတာအဝိဇ္ဇတနာဥပါဒဤသုံးခုဘဝတည်းသွင်းမှာလဲသစ္စာဖောတော့ဘာသစ္စာလဲသမုဒိယသစ္စာကမ္မဝေနှစ်ပါးကိုဖော်ပြပါသင်္ခါရနဲ့ကမ္မဘဝပါဇက်ကပြောတော့ဘယ်သင်္ခါရတက်မလဲဝစီသင်္ခါရခြေနေလေးနဲ့ပြီးတော့ဘယ်သင်္ခါရစိတ်ကကြံတော့ဘယ်သင်္ခါရပါဇက်ကပြောတော့ဘယ်ကံလဲဝစီကံပါဇက်ကပြောတော့ဘယ်ကံလဲခြေနေလေးနဲ့ပြီးတော့ဘယ်ကံလဲစိတ်ကကြံတော့ဘယ်ကံလဲကာယကံဝစီကံမနောကံဤသုံးပါးဘဝတည်းသွင်းမှာလဲကမ္မဝကိလေသာဝနဲ့ကမ္မဝကိုသစ္စာဖောတော့ဘာသစ္စာလဲအကွင့်နေတဲ့ဘယ်ကွက်မှာလဲတဲ့ကွက်မှာတဲ့ကိုထားဝိပါကဝ၈ပါးကိုဖော်ပြပါဝိညာဉ်သာတိဇာမရဏဝတ်အနေနဲ့ဘဝတည်းသွင်းမှာလဲဇာတိမှာတော့သစ္စာဖောတော့ဘာသစ္စာလဲဒုက္ခအကွင့်အနေနဲ့ပဲကွက်မှာလဲဒိဋ္ဌာတော့အကွက်ဘယ်နှကွက်ရှိတကွက်လည်းဘယ်နှပါငါးလေးလီဤရှိသွေကိုသာဓုခေါ်မူလနှစ်ဖြာရကြတစ်ခေါက်ဆိုရမူလနှစ်ဖြာတစ်ခေါက်မူလနှစ်ဖြာသစ္စာတုဧဟုအနောဧကသတ္တမဧကုမြာနိသုံးပါးအစမယ
Namo Tata Bhagavato Rato Tama Tambuddhata Namo Tata Bhagavato Rato Tama Tambuddhata Namo Tata Bhagavato Rato Tama Tambuddhata Vinyamye Tumuditesa Abhin Kamatara Tamariti Abudokan Kudokan dia Nabao Yongiyame Yesa Piamola Panadi Bada Sadura Miria so Panadi Bada Zamisa di Songo Julene Boko Kudola Akudo Akudokan a Jiang Yang a Judiaga Didi Chamen Night Maye Teresa Pita Adurage Lomola Chen Dare Diala Senedia Ta Akudokan Yong Pita no Choksa Mogong Banadi Bada Zadura Miria so Banadi Bada Zamisa di Songo Xiao Jin Akudola Kudo Kudokan a Jiang Yang a Judiaga Lupi Nepi Chokta the Mobula Senedia Chen Dare Dia Akudokan Yong Pita Bo Akudokan Yong Mayetrix and Pita Pelebo no Kudokan Lupi Nepi lo Mobula At the Kudokan Akudokan Diana Bao Yongi Pomokong la Eddie Gangan Yo Yongi de Bogo Bidi Meumla Negro Meumla Wizard Meumla Camu Yong Bogo no Mamido Bidi Mede Negro Mede Wizard Mede Camu Myong Lobo Camu Myong those don't a triple Wamla Kamatra Damariti Sana Damariti Upatra Damariti Mega Damariti Po Damariti or motion of Yajimono Damariti Namio Era Ludi Loga Tema Semabira Eddie Kanga Joe Namle Lupseta Gray Kadishi that word Kamini sort of Pomino Mamini I did only say on a mini Umami Imidan The Nidiga sa Simoni di Dameso ye Banadi Bandaka Matebula Banadi Bandaka te Didia Changan a bear lepam a bewuchia Mayego Ayam Khan May the same Lucico Yadeta Muy muchin direct leading Sipula La Dane Diram Sipula Chionda Evene Diram Sipula The Tita Webship, the Titi Webship, Nang Venedro, the Tia season Kandaya, Obo Jong, the John of the Erona, no? Luxi Ju Negada. A thick do this, a lulu shit and a John Young Jodiapo. The two thick with Dakar, a did do Rabia. Senda no? Taka a this shaded Halle on Ludia Matriolo, no? At the book was nada she. For she salemate, this is salemate, or a salem and ole, Lule Malu, Nisalem, Sane, Madwane, Malane, Edro Bokuram Shibula. Ale Panadi Bataka Akona. Senabo Mogona. Miaza the Mubuji Diradi, no? La Dani Dira Jogana Diradi. May Dirada Panadi Pataka and Eque. Anatere, Achana to the yoga song, Panadi Pataka Nibia. Yongipo Mongona. Nava di la Jugo Nale Bolude, Yala. Nava di la Cora de Medibu. Tire Boko Shani. Cora de Medi. Nava di la. Titi don't pando Henda Yonga Sa. Shungu Jok da Bramati, Yuye. Pension equipment you are in a gamma. Are in a gantan, Tidia Changan, a bear pam. A bewuchia.
ငရဲကိုအာရခံငရဲသစ္စေလို့လူဖြစ်ရတယ်ဒါလူဖြစ်တဲ့ဘဝမှာအငတ်ပြက်တာနဲ့ရင်ဆင်ရတယ်ကြားလားစာဝတ်နေပြည့်တာဘလို့လို့မရဘူးတောင်ရှိပညာရှိတယ်ဘလို့ဟောတာလဲဖောင်စည်းရင်ငတ်တယ်ဖောင်ဆိုတာတစ်ဖောင်တို့ဝါပေါင်းတို့ကျင်းဖောင်တို့အညာကညှိုးလာခဲ့ရတာဟဲ့လေရေပေါ်မှာသွားတော့ဘလို့မြတ်ငတ်တာလဲစဉ်းစားပေါ်မှာကောင်းလားအောက်ကကြောက်ဆောင်နေရှိတယ်ကြောက်ဆောင်နေရှိတယ်တောင်နေရှိတယ်ရေတောက်နေကြောက်ဆောင်နေတက်တော့တောင်တင်တော့မှာအဲ့မှာ2လ3လပင်မဲမယ်ဖောင်နေပြည့်မယ်အဲ့တော့ရေမတောက်အားဘူးတစ်ကိုခတ်တုတ်ဆွဲရတယ်ကြားလားဒါကဖောင်စည်းရင်ငဲ့အဲ့ဒါဘလို့စာဝတ်နေမပြေဘူးနော်အတိတ်ဘဝတုန်းကသူများစားမဲ့ကိုခိုးခဲ့တာသူများဝက်မဲ့တယ်ခိုးခဲ့တာအခုရှင်းနေစရာတွေကအဲ့ဒါသူများစားမဲ့ခိုးခဲ့တာဝက်မဲ့ခိုးခဲ့တဲ့ပုဂ္ဂိုလ်ကြီးကွကြားလားကုသိုလ်လှဲ့တဲ့ကအကုသိုလ်လှဲ့တဲ့ကရှိတယ်နော်အဲ့လိုစီသေးကောင်ကောင်းလားတောင်ဆွမ်းလန်းထေလို့ပဲဒီကကုသိုလ်လှဲ့တဲ့ပုဂ္ဂိုလ်ကပြုံးနဲ့အကုသိုလ်လှဲ့တဲ့ပုဂ္ဂိုလ်ကမဲ့တယ်စာဝတ်နေမပြေတာအာရဏကအကြောင်းကြောင့်ကျိုးတရားပေါ်တာအလိုဖြစ်တာလားအကြောင်းကြောင့်ကျိုးတရားပေါ်တာအကြောင်းကြောင့်ကျိုးတရားပေါ်တာဗျာလေရှိမရရှိလင်ကိုကျူးကျော်စော်ကားလို့ရှင်ကာမမစ္ဆာစာရကမထဲဘူးလားထဲရင်တည်တဲ့ကအပေကလွတ်ပါအပေကိုကြငရဲအာယောင်ခံငရဲသေးစေပြီးတော့မှလူဖြစ်ကိုရတယ်ထားလူဖြစ်ညတယ်လူချင်းတူရဲ့လားဣတိလင်ပုံနေနဲ့နော်အလိုဖြစ်တာလားအကြောင်းကြောင့်ကျိုးတရားပေါ်တာအကြောင်းကြောင့်ကျိုးတရားပေါ်တာကဲလူဖြစ်ချင်းရှုံးတော့တာကွာစာဝတ်နေနဲ့ပတ်ပြီးတော့မှုသားကမျိုးမသုံးကြဘူးလားတချို့ကမတရားသစ်တွေခေါ်လို့လက်ခါတွေမရှိဘူးလားမှုသားလေကဲမှုသားမျိုးသုံးသေးတဲ့ကအပေကလွတ်ပါမလားအပေကိုကြငရဲကိုအာယောင်ခံငရဲတဲ့စိလူဖြစ်ကိုရတယ်ဒါလူဖြစ်တဲ့ဘဝမှာစာဝတ်နေနဲ့ပတ်သက်ပြီးတော့မှကဲဆန်စပါကိစ္စငွေကြေးကိစ္စချီလို့ငှားလို့လွယ်ကူသွားရရဲ့လားဘလူးအယုံကြည်မရှိဘူးနော်အဲ့ဒီလိုလိန်တဲ့တဲဆိုတော့သူများချီးပါမလားငှားပါမလားသူစာဝတ်နေပြေပါမလားအလိုဖြစ်တာလားအကြောင်းကြောင့်ကြိုးတရားပေါ့မှုသားဝမျိုးသုံးခဲ့တာနော်မင်းကစောလှောစာအရက်တေတုတ်ဆောင်နမူလားသူရမေရိယကံမထက်ဘူးလားသူရမေရိယကံထက်တီတိချားနေအပေကလွတ်ပါအပေကိုကြငရဲကိုအာယောင်ခံငရဲသစ္စေလို့လူဖြစ်ကိုရတယ်ဒါလူဖြစ်တဲ့ဘဝမှာယူတဲ့ပုဂ္ဂိုလ်တွေမြင်ဘူးရဲ့လားလူဖြစ်တော့လူယူခွေဖြစ်တော့ခွေယူဝတ်ဖြစ်တော့ဝတ်ယူတဲ့နော်အလိုဖြစ်တာလားအကြောင်းကြောင့်ကြိုးတရားပေါ့သူရမေရိယကံမှုပဲအကြောင်းကြည့်လို့သူရမေရိယယူတာစဉ်းစားပုံမကောင်းတာစဉ်းစားကြယူရတဲ့ရက်တဲ့မျိုးတဲ့နေမှာဆွမ်းတဲ့ပုဂ္ဂိုလ်အားတဲ့ပုဂ္ဂိုလ်နာတဲ့ပုဂ္ဂိုလ်မရှိဘူးလားကြည့်တော့အဲ့တဲ့ပုဂ္ဂိုလ်တွေကတနာကြကြည့်တော့ကောင်းတယ်နော်လူချင်းလူစည်းမမိပဲကိုဆွမ်းတဲ့ပုဂ္ဂိုလ်အားတဲ့ပုဂ္ဂိုလ်နာတဲ့ပုဂ္ဂိုလ်တွေမျိုးတဲ့ရွာတဲ့နေမှာရှိတယ်တနာကြမကောင်းဘူးလားတကယ်ရှိကြည့်တော့အဲ့တဲ့လူတွေကဘိုးတွေဗျဟောဖွားတော့ကလူညက်ကုစားတဲ့လူတွေတာမဲ့လူတွေကမထင်နဲ့အဲ့တဲ့ဖက်ကကြည့်တော့တနာကြကောလူဆိုးတွေကွယ်ဆွဲတဲ့ပုဂ္ဂိုလ်နားတဲ့ပုဂ္ဂိုလ်အားတဲ့ပုဂ္ဂိုလ်လေလူဆိုးတွေဗျအလိုဖြစ်တာလားအကြောင်းကြောင့်ကြိုးတရားပေါ်တာဘိုးတွေဗျသေးမထင်နဲ့လူညက်ကုစားခဲ့တဲ့လူတွေအဲ့လိုဆိုတော့တဲ့လူတွေဆိုးတဲ့လူတွေပေါ်မနေဘူးလားပေါ်နေတယ်စဉ်းစားပုံမကောင်းလားကဲသူရမေရိယကံကြောင့်ယူတဲ့ပုဂ္ဂိုလ်ကသူရမေရိယကံနော်အချို့လည်းအယူသက်တာမယူတဲ့ပုဂ္ဂိုလ်ရှိတယ်သူရမေရိယကံထည့်ပြီးတော့အဲ့ဒါမယူတဲ့ပုဂ္ဂိုလ်ဟာ6နှစ်ခွေနဲ့အရွယ်ရောက်တော့ကြောင်းထားတယ်ကြောင်းထားတဲ့ကဘုန်းကြီးကြောင်းပဲဖြစ်ဖြစ်အတန်းကြောင်းပဲဖြစ်ဖြစ်ရှေ့သာတင်နောက်သာမေးတယ်အထက်အောင်တယ်လို့ကိုမရှိဘူးတဲ့လူတွေ
ရှားလာမေးလို့ခင်နေတော့တာရှင်းသားနော်အဲ့ဒါအလိုလိုဖြစ်တာလားအကြောင်းကြောင့်ကျိုးတရားပေါ်တာဒူရာမေရိယကံဒီကွကြားလားကျောင်းကအတိတ်ကြီးလို့ကျောင်းကထွက်ခဲ့တယ်အတန်းအောင်နေမရှိတော့ဘူးတောင်သူပဲလို့အယောင်ပဲလို့အယောင်ဝယ်လို့တည်းထားလိုက်ကြတော့တရားနဲ့တရားတစ်မျိုးနဲ့တစ်မျိုးတပြီးဟောပြင်းနဲ့ဒီပဲရှစ်တယ်ပြီးတော့သွားကြရောင်းကြကြားကြတယ်ရှာလောင်မွက်တယ်လို့ထမင်းဆိုင်မှာဝင်ပြီးတော့ထမင်းမစားဘူးလားစားသုံးတဲ့ခါစားလို့တော့စားတော့လို့ပြီးပြီဆိုတော့ခီးစိတ်ပြီးတော့မသွားဘူးလားအဲ့ဒါကအဖို့တိုင်တဲ့ပစ္စည်းတွေမေ့လို့ဆုံးရှုံးတာတွေမရှိလားဟဲ့အလိုလိုဖြစ်တာလားအကြောင်းကြောင့်ကြိုးတရားပါဒူရာမေရိယကံကွယ်နော်အဲ့လိုစီသိဖို့မကောင်းလားလေ့လာကြဘလောင်များကြောက်စရာကောင်းတယ်လေတခါနှဲကောက်ကြီးပြက်စဘာကောက်ကြီးပြက်ပဲကောက်ကြီးပြက်အယောဝယ်မလုပ်ကြဘူးလားလုပ်တဲ့ကငွေချေတာပေါ့ပဲဖိုးတို့နှဲဖိုးတို့စဘာဖိုးတို့ငွေချေတဲ့က1000ထုတ်ကိုထုတ်ထားတာ1000ထုတ်ကြီး1000ထုတ်ကိုပေးရမှာ1000ထုတ်ကိုပေးလို့ဆုံးရှုံးတာတွေကမရှိလားဟဲ့အေးအလိုလိုဖြစ်တာလားအကြောင်းကြောင့်ကြိုးတရားပေါ်တာအကြောင်းကြောင့်ကြိုးတရားပေါ်တာကြောက်စရာမကောင်းဘူးလားအဲ့ဒါသူရမေရိယကံနော်ဒါကြောင့်5ပါးသီလကိုအတိတ်ပဲနားလေဖို့လိုတယ်အတိတ်လိုတဲ့ပုဂ္ဂိုလ်အနာတည်တဲ့ပုဂ္ဂိုလ်ယောဂတဲ့မျိုးဖြစ်တဲ့ပုဂ္ဂိုလ်တွေပါဏာတိပါတကံအလိုလိုဖြစ်တာလားအကြောင်းကြောင့်ကြိုးတရားပေါ်တာစားဝယ်နေမပြေတာသူများဥစ္စာတွေကိုသူများစားမယ်ကိုခိုးခဲ့တာဝဲမယ်ခိုးခဲ့တာနော်ငရဲကလည်းကြငရဲကလွယ်အောင်တော့အငဲ့ပြက်သလားရင်စင်ကနေအာရင်းနဲ့ကံတခါကောင်းသူမဆာစားကသူများလင်သားများကိုစော်ကားတဲ့ပုဂ္ဂိုလ်ဒီတေးတဲ့ကအပေကိုကြငရဲကိုအာရောင်ခံငရဲသိစေပြီးတော့လူဖြစ်ကိုရတယ်ထားလူချင်းတူရဲ့လားဣတိလေပုံးလေမှုသားကအမျိုးမျိုးမသုံးရဘူးလားမှုသားဝါရကံထောက်တာအပေမကြလားအပေကငရဲသိစေလူဖြစ်ကိုရတယ်ထားစားဝတ်နေတဲ့ပတ်တဲ့ငွေကြေးကိစ္စစာသဘာကိစ္စရှိလို့ငှောက်လို့လွယ်ကူသွားရရဲ့လားဘလူးကအယုံကြည်မရှိဘူးနော်အယုံကြစားဝတ်နေပြေပါမလားပြေဘူးအဲ့လိုစိတ်သိဖို့မကောင်းလားသူရမေရိယကံကျူးကျော်ဆောင်တော့ယူတာလူဖြစ်တော့လူယူခွေးဖြစ်တော့ခွေးဖြစ်တော့ဝေယူပေါ့အဲ့တဲ့5ပါးဒီလားအကျိုးဖြစ်ကိုသိဖို့လိုတယ်ရလားတဲ့ကံမတရတမာဒိဋ္ဌိဇာနာတမာဒိဋ္ဌိဥပဒရာတမာမေကတဲ့ဖုတမာဒိဋ္ဌိမြတ်စွာဘုရားဟောတယ်နော်အဲ့ဒီကံနဲ့နားလည်ဖို့လိုတယ်5ပါးသီလကိုနားမလည်ကြလို့ဖြစ်တယ်ကွ5ပါးသီလကနားလည်မယ်ဆိုရင်မြတ်စွာဘုရားရှိတယ်ကတောင်ကျွမ်းမှာမာပါဠရွာမာပါဠရွာမှာတားကဆူလပါဠတိတ်သူတိုက်ပြီးကြောင်းထားတာတကြောလုံးပညာချမ်းဆုံးဇာဣတာအကောင်းဆုံးဆူလပါဠဒီတာပါမောကဆရာကြီးခိစ္စဝါလေသွားဒါနာသာရှိတဲ့သူပဲဝင်ပြီးတော့စာပြတယ်နေမကောင်းတဲ့ကသူ့နဲ့ဝင်ရတယ်အဲ့လိုဆူလပါဠတနေ့တိတ်သူဆရာကြီးဒီတာပါမောကဆရာကြီးရဲ့သားကျောင်းသားကြီးအသက်အဆိပ်ရွယ်သေဆုံးသွားတယ်သူကိစ္စဇာမရကိစ္စလမ်းကြဆောင်ရွက်ကြတယ်သိညိုကြတယ်သုလပါဠကငယ်ရွယ်နဲ့ဘယ်လိုများသိပါလဲမလဲငယ်ရွယ်နဲ့ဘယ်လိုများသိပါလဲမလဲစုပ်ထိုးပြီးတော့နေတော့မင်းတို့ရမှာသူတို့အသေးပြောက်တယ်မရှိဘူးလားလို့မေးရအသေးပြောက်တော့ရှိတယ်အသေးတရားပြည့်မှသိတာတယ်တရားမပြည့်မသိကောင်းဘူးတဲ့အဲ့ဒါစကားထုနေတာပေါ့အဲ့ဒီစကားကိုဒီတပါမောကဆရာကြီးနားရောက်သွားဆရာကြီးကသူ့ကိုအယုံကြည်ဆုံးတဲနေရကြတော့မယုံတဝက်ယုံတဝက်ငါတပည့်တဲ့မင်းတို့ရမှာအဲ့လိုအငယ်ရွယ်တည်တဲ့ပုဂ္ဂိုလ်မရှိဘူးဆိုတာဟုတ်တယ်ဆရာကြီးရဲ့တည်ပေတည်ညတဲ့။အသစ်တရားပြည့်မှတည်တာ။တရားမပြည့်မတည်ကောင်းဘူးတဲ့။မယုံကြည်တာနဲ့စိတ်ရိုးကိုတတ်တဲ့ရစိတ်ကိုနေထုတ်လွယ်တဲ့မိုင်80ဝေးတယ်
3ညအိ4ရက်အသွားပြန်ရှေ့ကြမယ်ငါတပည့်ဆရာကြီးသွားကြရှိတယ်ငါနေရာမှာမပြည့်မကွစာပြနေရမယ်စိတ်ချပါဆရာကြီးအတူရွာရောက်တာကဥပဒကတယောက်ကိုခေါ်မဟာပါဠိအင်ကိုပြစမ်းမှာမဟာပါဠိအင်ရောက်သွားတယ်မိတ်ဆွေဖေရက်ကအတင့်သာစုရပါလို့ဆရာကြီးသာပါမောက်ခါဆိုတာငါပေါ့ကွာဟောဆရာကြီးလည်းဟုတ်ပါတယ်ကိစ္စစားသုံးပြီးခမပြောပြစီရောက်မဆက်ခမင်းပြင်ကျွေးလိုက်ကျွေးတော့ကဆေးရိုးလွယ်ထဲကထုတ်အတင့်သားဟာလက်တော်ဆောင်တကယ်ပြေဆုံးသွားတယ်ခီးဝေးတော့အကြောင်းမကြားတော့ခီးဝေးလို့သူ့ကိုတင်းယူပြီးတော့မှအယိုးကိုလူယုံပါလို့လည်းမတော်ဆရာကိုယ်တိုင်လာပို့တာအတင့်သားရအယိုးလိုချပေးတာလေမြန်းကြောင့်ရည်တဲ့ကြရည်တဲ့လူကြောင့်ရည်တာလဲငါတို့သားရအယိုးမဟုတ်ဘူးတဲ့ခွေးရိုးဖြစ်မယ်ဆေးရိုးဖြစ်မယ်ဘာဖြစ်လို့လဲငါတို့သားတဲ့ရောမှမသိကောင်းဘူးသားပြောတာနဲ့မိဘပြောနေတထက်ထက်ကြသွားတယ်သူတို့ဆိုတော့ဘုရားဟောနေမကဲဘူးဒီတာဗမောက်ကဆရာကြီးကဘုရားကဘလို့ဟောတယ်လဲပြောစမ်းပါတဲ့မာပါဠိကမေးတယ်သက်ပေသင်္ခါရအနိစ္စလို့ပြည့်စွာဘုရားဟောတယ်နော်သက်ပေသင်္ခါရအနိစ္စလို့ဟောတာမှန်လိုက်တာတဲ့ဘုရားဟောတာဟောမာပါဠိကထောက်ခဲ့တယ်မှန်နေတယ်အဲ့ဒါသက်ပေသင်္ခါရအနိစ္စဆိုတာအကုသိုလ်နဲ့ပတ်သက်တာအပုံညာပြီးသင်္ခါရငါတို့မလုပ်ဘူးတဲ့ကဲအကုသိုလ်ကြောင့်ရှင်းတာမဟုတ်လားငါတဲ့အလုပ်ကိုမလုပ်ဘူးတဲ့ပုံညာပြီးသင်္ခါရလုပ်တယ်တဲ့ဒါနကုသိုလ်သီလကုသိုလ်လုပ်တယ်တဲ့အဲ့ဒါပါရတိပါဒသူရမေရိယဆုံးကိုရှောင်ကျင်တယ်တဲ့အဲ့ဒီကိုကျူးလွန်တဲ့ပုဂ္ဂိုလ်တွေကလာသားမှလည်းတည်တယ်တဲ့မွေးမွေးချင်းလည်းတည်တယ်တဲ့ဟောကျောင်းသားရွယ်လည်းတည်တယ်တဲ့အဲ့ဒါသင်္ခါရအလုထားနေအပုံညာသင်္ခါရငါတို့မလုပ်ဘူးလေကဲဘုရားဟောကမှန်နေတဲ့ထောက်ကန်တယ်ကဲလာလူတို့လုတ်စေခြင်းလေယာကိုက်ပြန်လုတ်တယ်ခေါ်သွားတယ်တချို့ဘင်္ဂလားတထွားရှိပြီတချို့ကတမက်ရှိတချို့က2သက်3သက်တချို့ကကျဲတုံးထွန်ကျဲပြီးတော့ကျွေးတယ်တော့လွှတ်ပြလိုက်တာကျွေးကြောင်တော့ကြောင်မရှိဘူးကျွေးတော့တွေကလူလုတ်စေပင်မစားဘူးကျွေးတော့ထားတော့ကောင်းကင်မြန်နဲ့ကြီးငယ်တရုတ်ဆန်နဲ့လူလုတ်စေပင်မစားဘူးအလေးပေါက်တာတွေပဲစားတယ်တဲ့ချမ်းမရှိဘူးကြာသူကကိုယ်တင်ညာနေတာအမှန်သားထားတာအဲ့ဒါကတိညုတကတဝိတဲ့မြေတ္တာတ္ထောအနန္တောတဲ့ဘလောင်များအာရကြကောင်းတယ်လေကြည့်တဲ့ဒါမစားဘူးကြားတွေတိတ်တည်ရှိတယ်တဲ့ကျုပ်တို့မွေးထားတဲ့ကျွန်းတော်တွေမကက်ဘူးတဲ့၅ပါးတိလတကူဘလောင်များအကောင်းတယ်နော်အဲ့ဒါမာပါဠိရွာမြောက်ကျန်းတော်ကလူတကာတည်ပြီးသားအသစ်ဆောင်ခြင်းမှာတည်တာမြောက်ကျန်းအဲ့လိုစီသေးဖို့ကောင်းဘူးလားအသစ်ဆောင်ခြင်းမှာတည်တာဗျအဲ့ဒါ၅ပါးတည်တာမြောက်ကျန်းမှာဆေးရှာမရှိဘေးရင်ရှာမရှိမြောက်ကျန်းမှာရရကုံတယ်မရှိစဉ်းစားကြအစိုးရမရှိဆိုရလည်းမရှိဘူးဆေးရှာလည်းမရှိဘူးဘေးရင်ရှာလည်းမရှိဘူးတောင်သူလုတ်တယ်လည်းမရှိဘူးအချိန်တည်းမှပရိသွင်းဆက်စားတာဒီလာဖြတ်တဲ့ဖို့ပန်တာကွာအာရပါရဟေးစဉ်းစားဖို့မကောင်းလားကောင်းပါမြတ်စွာဘုရားရှိစဉ်ကဇောတိကတတိတို့အတုလကာရီတို့တတိဘောရပြီးသားတတိရှင်ပြင်းတဲ့တတိဟာလင်မရလို့ရှင်ပြင်းအလိုရှိတာဟုတ်တတိဟာအကုန်လုံးကူကြီးထောက်ပံ့တယ်တတိကလည်းဇင်ကြနေရတယ်ရှင်ပြင်းကအဆောင်နေထားတာဟာလားရှင်ပြအကုန်လုံးအဆောင်နေထားပြီလားရှင်ပြလိုတာလည်းတတိကကူကြီးတယ်အတုလကာဒီနဲ့ဇောတိကတတိသူတို့ပစ္စည်းကိုဖဲတော့ခိုးပါမခိုးနိုင်ဘူးဖဲမင်းပါမသိနိုင်ဘူးဗျာ၅ပါးဒီလာနေပြည့်စုံလားနော်ယုံကြည်ဖို့မကောင်းဘူးလားကောင်းပါဗျာခုကဟောရလေးအလင်ခံရတာတစ်မျိုးတရားလေးကိုမိပြီးအခိုးခံရတာတစ်မျိုးအဲ့ဒါကိုကရှစ်စကခိုးခဲ့တော့ကိုယ်လှည့်ပဲလွတ်မလဲလွတ်ပါမလားကိုကလင်ခဲ့တော့ကိုယ်လှည့်လွတ်ပါမလားအကြောင်းရှိတော့အကျိုးတရားတွေပေါ်တာဗျကြားဘူးတော့နားဝတော့တရားရတယ်
ကဲအလှမင်္ဂလာလက်ကြတော့မင်္ဂလာဆောင်ကဖိတ်ထားတာကိုအရေးကြီးတယ်ဖက်နဲ့ကတကအကောင်းစား3000တန်ဝယ်သွားတာဟောရောက်တော့မရှိပြီဟိုတော့တာဝေးငါဖက်နဲ့မြောက်ကိုလေဟာဟောမေးတယ်မေးဖက်နဲ့ပြောက်တယ်ဖက်နဲ့ခိုးခံတယ်ဖက်နဲ့ပြောက်တယ်မပြောဘူးလားပြောတယ်တရားမသိတဲ့ပုဂ္ဂိုလ်တရားသိတဲ့ပုဂ္ဂိုလ်ကဖက်နဲ့ကိုခိုးသွားအောင်တော့မပြောတော့ဘူးလူကိုအသိမခံဘူးဘယ်တော့အသိမခံနဲ့တဲလူဖက်နဲ့ပြောက်တယ်သူဟောတော့ကသူခိုးခဲ့တာဆိုတာပြိဿကတိမှာဟုတ်ပြိဿကတိပြီးတော့သူကလည်းသူပြုံးနေတော့တာကိုမျက်နှာကိုကြည့်ချင်းရင်မှန်နေကြည့်ရတယ်မှန်နေကြည့်မှမျက်နှာမြင်မှန်ဘာပဲမျက်နှာမြင်ရပါမယ်မှန်ထောင်ကြည့်ကိုမျက်နှာလည်းမြင်ရတယ်နော်အခုလည်းဖက်နဲ့ပြောက်တယ်ဆိုတာမှန်ထောင်ကြည့်လို့ကိုခိုးခါတာပေါ်ကုန်တော့တာဗျာကဲစဉ်းစားပါမကောင်းလားဘလူကအတိမပေးဘူးကိုကလည်းကြည်နေသွားတော့အတိအကုသို့ဖြစ်သေးရလားအဲ့ဒါလို့ကွယ်အကြောင်းရှိအကျိုးတရားတွေပေါ်တာစဉ်းစားနော်ကံဖိတ်ကဘုန်းကြီးဟောမယ်လူတွေကံဖိတ်ကနားမလဲကြဘူးအချို့ရန်ကုန်တို့မန္တလေးတို့အချို့မြို့ကြီးတွေမှာတထိုးသေးတယ်ဝိတေတจิตတေတနွားတွေတက်ကျွဲတွေတက်ကြောင်းတာတွေမရှိဘူးလားရှိပါဗျာအဲ့တဲ့လူတွေကကုသိုလ်လားအကုသိုလ်အကုသိုလ်ကချမ်းသာတဲ့တရားလားရှင်းနေတရားရှင်းနေနော်ဘုရားလည်းရှင်းနေလို့ဟောတယ်သူတို့ဝက်ထားတဲ့ကြည်စမ်းမျက်နှာကြည့်လိုက်စိန်တွဲလွဲလက်ဖေးကြည့်လိုက်ရွှေတွဲလွဲလက်ကိုကြည့်လိုက်လက်ကောက်ကပြည့်နေတာဟာလားကားသုံးစင်းမနေ့ကိုတစ်စင်းနေ့လေတစ်စင်းညနေတစ်စင်းလှည့်စီတာလက်က3လုံးချမ်းသာတော့ကွာမပြောကြဘူးလားပြောပါကဲသူတို့လုပ်တာအကုသိုလ်ဟုတ်ပါအကုသိုလ်ဖြစ်နေကြောင်ချမ်းသာတယ်လေဘုရားကရှင်းတယ်လို့မဟုတ်ဘူးလားအားကြောင့်ရှင်းတယ်ချမ်းသာတယ်လည်းစီသေးပုံမကောင်းလားအကုသိုလ်လုပ်ပြီးတော့ချမ်းသာတာဘာကြောင့်လဲစဉ်းစားဟိုးအတိတ်ဘဝတုန်းကသူတို့လှူခဲ့တဲ့ဒါနထိမ့်သိမ့်ခဲ့တဲ့သီလအဲ့ဒါကုသိုလ်ကံကဟောတော့အကျိုးပေးခွင့်မရအခုမှအကျိုးပေးတာဗျအကျိုးပေးနေတော့ကဲအကျိုးပေးတော့စာဝတ်နေပြေးမနေဘူးလားပြေးပါအဲ့ဒါကုသိုလ်အကျိုးပေးတယ်ကနှစ်ပေါင်း20နော်လုတ်ထားကအကုသိုလ်စာဝတ်နေပြေးတာအတိတ်ကကုသိုလ်နှစ်ပေါင်း20ရှိတဲ့ကဟောအကျိုးပေးကုသိုလ်ကကုန်သွားပြီဝက်ကအရင်သေးနွားကအရင်သေးကျွဲကအရင်သေးရောင်းတဲ့အသားငါးကအကျွေးကြာတော့ရင်းပြန်ဖြစ်ကားဖြောရတယ်တက်ကိုဖြောရတယ်ကြာတော့လက်ဝဲလက်စားဖြောရတယ်နောက်တော့ရင်းကြကမရှိနေကြကမရှိရက်ကြိုရက်ကြတက်ကြိုတက်ကြနေရတာတီးတဲ့ကအပဲလွတ်ပါမလားကဲကြည့်အဲ့ဒါအကုသိုလ်လုံးရင်းနဲ့စာဝတ်နေပြည်တာကုသိုလ်ကလှဲ့တာယုံကြည်ဖို့မကောင်းလားအလုတ်ကအကုသိုလ်စာဝတ်နေပြည်တာအတိတ်ကကုသိုလ်ကြောက်သောပုဂ္ဂိုလ်ကဆရာကောင်းတမကောင်းအဆုံးမဝင်ရတယ်ဆရာကောင်းတမကောင်းအေးရနိုးတဲ့ချိန်ကစအေးရဝင်တိထိ5ပါးတိလမကြောင်းမကြမကျိုးမပေါထိမ့်သိမ့်တယ်အဲ့လိုအေးရနိုးရဲ့အေးရဝင်တိ5ပါးသာထိမ့်သိမ့်တာအကုသိုလ်လားကုသိုလ်လားကုသိုလ်နော်စာဝတ်လေးမပြေဘူးသူမှဖြင့်ကုသိုလ်ချမ်းသာတယ်လို့မဟုတ်ဘူးလားကုသိုလ်ချမ်းသာတော့ဖိတ်ကြောင့်ရှင်းတာလေကွယ်ကုသိုလ်လုံးနေတာကုသိုလ်လုံးနဲ့ရှင်းနေတဲ့စာဝတ်လေးမပြေဘူးကံအကျိုးယုံကြည်တဲ့အတွေ့စာဝတ်လေးမပြေညာတော့လေတန်ခါမုတ်ဆိုးလောက်စားမယ်လို့ဖောက်ပြန်သေးရလားဖောက်ပြန်တော့ခိုးငတိပြလောက်စားတယ်လို့ဖောက်ပြန်သေးရလားဖောက်ပြန်ကုသိုလ်နဲ့အကုသိုလ်ယုံတာနော်ကံကိုယုံတဲ့အတွက်အသက်အကုသိုလ်ဖြစ်သေးရလားဖြစ်ပါဘူးအဲ့ဒီအကုသိုလ်ကနှစ်ပေါင်း20လောက်အကျိုးပေးနေတာနေ့ဒီနေ့တော့ကုသိုလ်လုပ်တယ်ယုံနေသူလုပ်တဲ့ကုသိုလ်ယုံတဲ့အတွက်အသက်အကုသိုလ်ဖြစ်သေးရလားဖြစ်တော့ဘူးနှစ်ပေါင်း20ရှိတဲ့ကအကုသိုလ်ကကုန်သွားတော့တယ်မိတ်ဆွေတယောက်ကထီတစ်စောင်းသိန်း300လောက်ပေါက်လာတော့ကြည့်ကုသိုလ်လှဲ့လာပြီဟိုတုန်းကအတူလုပ်ခဲ့တဲ့အကုသိုလ်ကအကျိုးပေးတော့စာဝနေပြေးနော်မပြေညာတော့လေကံကိုယုံတဲ့အတွက်ဘလောက်ပါရှင်းအောင်တော့ငါသခိုးခိုးစားမယ်လင်စားမယ်လို့စိတ်ကူးသေးရဲ့နော်ဘ
ဖောက်ပြန်သေးရလားမောက်ပြန်တော့ဘူးအဲ့ဒါလိုယုံဖို့မကောင်းလားကံကိုယုံရမယ်အာကိုရမှာကညင်ယုံကြည်ရမှာကကံညင်ကိုအာကိုညင်ဆိုတာခန္ဓာကိုသိတာသစ္စာသိတာပြိဿသုပ္ပတိတာမြတ်စွာဘုရားရှိစဉ်ကတရားတပွဲမှာတောင်းကြည့်သိကြည့်ကြွက်တန်းဝင်တာလူကြီးကြွက်တာနဲ့ဒီကြွက်တာမြမဒီကြွက်တာကြားခုကြရလားကြားခုတယ်နော်တရားထိုင်တာမပါဘူးကွာတရားနာရင်လည်းသောတာပန်သရဂံအနာဂံယန္တာဖြစ်သွားကြတော့ဥက္ကာတိနမြတ်စွာဘုရားရှိစဉ်ကဝါတောင်60မှာကနေတယ်။ညဆွမ်းခိုင်းတဲ့သတိပေးလိုက်တာခန္ဓာပုညံလှဲ့ဟိအတိတ်ကိုဆွဲတဲ့သမှုတရားဖြတ်ဟဲ့ပြစ္ဆုတ်ပန်ဆွဲတာဖြတ်အနာဂတ်ဆွဲတာဖြတ်လိုက်စမ်းခန္ဓာပုညံလှဲ့တာသောတာပန်သရဂံနာယံကိစ္စပြီးသွားတာဟောဥက္ကာတိနကဲစဉ်းစားဘယ်တော့မှအိုက်တာကောင်းတယ်ကြားခုတယ်မဟုတ်လားဥက္ကာတိနာစဉ်းစားနော်အင်္ဂုလိမာလာကြလူတက်ရောက်ကြားကြီးကြားခုရတာသူ့အမြင်ထွေးပြကြတဲ့လူတွေကြောက်တော့အားလည်းကောင်းတာစင်တော်၅ရပ်ရှိတာမျက်စိဖြတ်ရှင်ကိုယ်တော်ကျတွေ့သစ္စာတရားခန္ဓာတရားပြိဿသုတ်ပတ်တရားကိုကြားရနာတော့ဓမ္မစ်ကိုရတယ်လူတက်သေးရဲ့လူမတက်တော့ဘူးရှေ့ကျိုးသားတော့သရဂံအနာဂံယန္တာမဖြစ်ဘူးလားဖြစ်သွားတယ်နော်အဲစဉ်းစားဖို့မကောင်းလားတေဂာတိတိပြုတ်သွားလို့ကွယ်သူတို့လည်းအကုသိုလ်လည်းအကျိုးပေးခွင့်ရသေးရဲ့အကူလို့ဟောတိကဖြစ်သွားတာတိရိဓမ္မသောကမိညာလှူလက်တဲ့ကိစ္စရေတွေပေါင်း8400ရေကပေါင်း8400စီတွေပေါင်း8400ဓမ္မခန္ဓာပေါင်း8400ကျောင်းပေါင်း8400တိရိဓမ္မသောကမင်းကဲ့သို့လှူတဲ့ပုဂ္ဂိုလ်များရှိရလားရှိဘူးတေတဲ့ကစေကြီးမှုဖြစ်တယ်ဆိုတာကြားဘူးရလားဟဲ့ကြောင့်လေကွာတော်လူသားကြီးอ่ะဟမ်စဉ်းစားပါမကောင်းသေဃာတိတိမပြုတ်အင်ကုလမာလာကြငရဲသွားမှာဘုရားနဲ့တွေ့တော့သစ္စာကြည့်တော့တိတိမပြုတ်ဘူးလားကျိုးသားတော့သောတာပန်သရဂံနာဂံရတာမဖြစ်ဘူးလားအဲ့ဒါလို့တာယုံကြည်ဖို့မကောင်းလားတိရိဓမ္မသောကချင်းဘာကြောင့်ကြတာလဲသူလူခဲ့တဲ့ဒါနကိုလည်းတတိမယထိမ့်သိခဲ့တဲ့သီလလည်းတတိမယသေခာနိဆက်ဆက်မှာငါဗောဓိပင်8000လင်းတောင်စိုက်တာအဲ့ဒါအနှောင့်အယှက်တွေမြားတယ်လို့အဲ့တဲ့စိတ်ကလေးကိုသွားတွေးချတာအဲ့တဲ့စိတ်လေးတွေးတဲ့အခါမှာဝိညာဉ်ကချုပ်သွားတော့တာဗျာကဲသူလူတဲ့ဒါနဟောတာသတိရမယ်ဆိုနဲ့ပြီးမှနာမည်တိဖြစ်မှာပေါ့ကွာသီလလည်းကလည်းရှိပေတယ်နော်မောဟအုပ်စုလို့ဖြစ်သွားတာသူ့သားတော်မဟင်္ဂတိပြီးတော့သိမိတ်တာကယန္တာဒီအနာကိုသွားသတိပေးတယ်မွေဖြစ်냐ဆိုတော့လူစိတ်ကမပြောက်သေးပါခမည်းတော်သက်တော်တွေဖတ်မယ်တက်မယ်ညှို့မယ်စားမယ်ဆိုတော့ငရဲသွားတော့မှဘုရုမတက်တော့ဘူးကြားလားငရဲသွားကမတက်တော့ဘူးသက်တော်တွေစားမယ်တော့မယ်လူစိတ်ကမပြောက်တဲ့သတိရတာပေါ့အစာပြက်ပြီးတော့တည်သွားတော့လားတည်တော့ကကုသိုလ်စိတ်နဲ့ဖြစ်တော့နဲ့ကျွန်းဆန်းဖြစ်တယ်ခွန်နေ့တော့စေကြည့်မှုဖြစ်ရသေးလားကြောက်စရာမကောင်းဘူးလားအေးလင်းလာကြတေခာတိတိပြုတ်တဲ့ဧကုလမတော့ရမ်းလာတာဖြစ်သွားရတော့ကွာအဲ့လိုစိတ်သက်ပါမကောင်းလားတီးတဲ့ချိန်ပယ်တာမသိခင်မပယ်နိုင်ဘူးဘောဦးလည်းကိုပွေခဲ့တာညစ်ပန်ထားဒီကဘာလာဆန်တစ်ကစားကိုညစ်ခဲ့တာဒီအများကြီးပေါ့ကုသိုလ်နဲ့အကုသိုလ်လူတယောက်မှာအိယာနိုးတဲ့ချိန်ကအိယာဝင်တီတိကုသိုလ်နဲ့အကုသိုလ်ဘယ်ကမျှမယ်အကုသိုလ်မျှတယ်နော်တရက်မှာအကုသိုလ်မျှရင်တလတော့ပုံမျှဘူးလားတစ်နှစ်ဆိုတော့ကအပြားကြီးနော်ကဘာနဲ့တွေ့ခါရည်နေပါမလားအာအဲ့ဒီပုဂ္ဂိုလ်ကလူဖြစ်ဖို့လွယ်ပါမလားဟိအကုသိုလ်သိမျှတာမြတ်စွာဘုရားရဲ့ညောင်းညီတော်အနန္ဒာကကျွန်တော်တော်ဖျားလူနဲ့လည်းမတက်တော်မရှိတဲ့ကုသိုလ်နဲ့အကုသိုလ်ဘယ်ကမျှတယ်လဲလို့မလျှောက်ဘူးလားညီတော်အနန္ဒာလူအရိယာနဲ့အရိယာဗြဟ္မာအရိယာခြံထားလူအန္တနဲ့အန္တဗြဟ္မာအန္တမှာရှိတဲ့ကုသိုလ်တရားကငါပြလက်သက်ပေါ်တင်းတဲ့မြူမှုပမာဏတဲ့သူ့လက်သက်ပေါ်တင်းထားညီကြီးပဲမြူမှုလေးပဲရှိတယ်အာကုသိုလ်တရားကဘာပထဝီကြီးနာပြတယ်ဗျာကဲလွယ်ပါမလားဟဲ့အဲ့တော့ဒီအာကုသိုလ်ညာနေလူဖြစ်ပုံ
တောင်လူဖြစ်ကအင်မတန်နေတယ်တိရစ္ဆာန်ဖြစ်ကမျှတယ်ငရဲမှာမျှတယ်ကြောက်စရာမကောင်းဘူးလားယုံကြည်ဖို့လိုတယ်နော်သစ္စာတိမှာစိတ်ချရတယ်ခန္ဓာတိမှာစိတ်ချပြိဿသုတ်ကစိတ်ချရတယ်တရားထိုင်နေဘာကြောင့်တရားထိုင်တာလဲမင်းဘယ်လိုပြောမလဲတရားထိုင်တာဘာလို့ထိုင်တာလဲတရားထိုင်လဲဆိုသစ္စာသိချင်တော့ခန္ဓာသိချင်လို့တရားထိုင်တာခန္ဓာမသိရင်တေဃာတိတိပြုတ်သွားမလားတရားထိုင်နေလို့မပြောရဘူးလားလူထိုင်မလို့ပြောရလားတရားထိုင်မလို့ပြောတယ်လူထိုင်မပြောဘာကြောင့်မပြောတာလဲလူထိုင်မလို့ဘာဖြစ်လို့မပြောတာလူမရှိလို့ဗျာလူရှိလူထိုင်မလို့ပြောမှာပေါ့ဗျာလူမရှိဘူးတရားတွေတာရှိတယ်ဘယ်တရားတွေလဲအခုထိုင်နေတာလူလားဝါရောတဲ့ထောက်ကံဝါရောထိုင်တာထောက်ကံဝါရောရက်တာထောက်ကံဝါရောသွားတာလာတာလှုပ်ရှားဝါရောလူဟုတ်ကဲ့လားဝါရောတဲ့တရားပြောတော့ကိုမရှာတရားတွေ့တယ်မဟုတ်ဘူးလားဘောတဲ့တိတာလေးကကာယဝိညာဉ်နဲ့တရားဝါရောကရုပ်ပြန်နေနှစ်ပါးပါစဉ်းစားဖို့မကောင်းဘူးကလူလားနဲ့နေရောအဲ့ဒါသိအောင်လို့တရားထင်ရတာကြားရအဲ့လိုစိတ်သိဖို့မကောင်းဘူးနော်လဲလာအာကြီးကြည့်တယ်ထိမဲ့သဘောပေါက်ဖို့လိုတယ်ခုတရားထင်တယ်ရုပ်ကိုလည်းမသိနာမ်ကိုလည်းမသိပြည့်ညက်ပရမတ်တဲ့ပိုင်းခြားတဲ့ဉာဏ်ကမရှိဆံငုံမြေလေးပေါ့သွားချင်းရက်ချင်းထိုင်ချင်းလျောင်းချင်းပြမောဘူးလားအရိယပဋ္ဌာန်လေးမှာရက်တယ်ဆိုတာခန္ဓာတိပေါ့သွားတယ်ဆိုတာခန္ဓာတိပေါ့လျောင်းတယ်ဆိုတာခန္ဓာတိပေါ့ထိုင်တယ်ဆိုတာခန္ဓာတိပေါ့ဘယ်ထိုင်မဲ့ကခန္ဓာဘယ်လိုသိမလဲခန္ဓာတိဖို့လိုရတာမရှိတာတွေငေးပြီးတော့ရှာနေလို့ပဲတွေ့မလဲမရှိတာရှာလို့ရပါမလားရှိတာကိုရှာရတာအရှိနဲ့အတိနဲ့ထပ်သွားပဲထပ်သွားဖို့လို့မဟုတ်ဘူးလားအရှိနဲ့အတိနဲ့ကက်ဖို့လို့လေနော်ကဲစိတ်ထဲဉာဏ်ထဲကထင်လိုက်ကြတော့ကျဲနဲ့တင်မနဲ့ထိမသွားဘူးလားထိတိတတိလို့ဟောမဟောဟောတယ်နော်ဒါတတိပြုလိုက်ဖို့မလိုဘူးလားတတိပြုတော့ကကျဲတွေ့ရလားမာတာတွေ့တင်မတွေ့ရလားကာယအကြည့်အကြည်တာမရှိရင်ထိလို့သိပါမလားအကြည်ကဲအကြည်ရှိလို့သိတာနော်ထိတိတတိလို့မဟုတ်ဘူးလားကဲအကြည်ရှိတော့မာတယ်လို့သိတဲ့စိတ်လေးပေါ်မှာပေါ့မာတယ်လို့သိတဲ့စိတ်လေးဟာမထိခင်ကအဲ့ဒီမာတယ်သိတဲ့စိတ်လေးကဖေရှင်မနေတယ်လို့တရားတော်ကတော့လင်းညွန့်ညံပြချင်းကထက်ကြလားဖေရှင်မရှိတယ်လို့ပြောနေပါမလားပြောနေဘူးနော်အကောင်ထဲဟုတ်ကလားသဘောအနေနဲ့တော့မထင်ရှားဘူးလားထင်ရှားတယ်မာတယ်လို့သိတဲ့စိတ်လေးကမတက်ခင်ကမရှိဘူးတက်ကမှပေါ်တာဒါကြောင့်မလို့အဖြစ်တရားပြအရှိတရားမဟုတ်ဘူးလူတွေယူရတာကအသိရှိတယ်လက်ပြရှိတယ်လူရှိတယ်နဲ့ရှိတယ်စိတ်ရှိတယ်လို့မြင်ကြဘူးလားစိတ်ဆိုတာသိတဲ့စိတ်ကမရှိဘူးသိတဲ့စိတ်ကရှိတာမှမဟုတ်ပဲသိတဲ့စိတ်မရှိဖန်နေနေတာလဲဗျာသိတဲ့စိတ်နဲ့နေတာပါလို့ပြောရမှာပေါ့သိတဲ့စိတ်ကမရှိဘူးဗျာဘယ်စိတ်တွေရှိတာလဲဘဝင်မနောအကြည်ဘဝစိတ်ပြီးဒီခန္ဓာကိုမပုတ်အောင်မသို့အောင်စောင့်ရှောက်တာဘဝစိတ်အိတ်နေတဲ့စိတ်အိတ်ပြောတဲ့စိတ်ဒါဘဝစိတ်လို့မဟုတ်ဘူးလားသိတဲ့စိတ်ဟုတ်ကလားအဲ့ဒါသိတဲ့စိတ်ကမရှိဘူးနှစ်ခုထိမှသိတာမြင်ခါမှသိတာကြားခါမှသိတာနားခါမှသိတာစားခါမှသိတာထိခါမှသိတာတွေးခါမှသိတာရှိနေတာမဟုတ်ဘူးလူတယောက်ကဟောလူတက်မလို့လားအိပ်ပြောနေတယ်ဒါနဲ့ခုတ်တန်တာတီးတော့မှမသေးဘူးလားစိတ်ဓာတ်တီးတဲ့စိတ်ဓာတ်ရှိထားပြောမှာပေါ့ငါလုံးမှာမင်းငါဘာထင်လဲလုံးမှာပေါ့ကဲတီးတဲ့စိတ်ရှိရလားရှိပါတက်တော့ခိုင်းတော့မှာပါကဲရှိတဲ့စိတ်ဟုတ်ကလားဟုတ်ဘူးလားအဖြစ်တရား
နှစ်ခုတိုင်မှာသိတဲ့စိတ်ပေါ်လားကျဲနေတင်ပါနဲ့ဖြည့်တဲ့ကသိတဲ့စိတ်လည်းမပေါ်လားပေါ်တဲ့ကတတိလို့မဟုတ်ဘူးလားတတိပြီးတော့ခါကျဲလားမာတဲ့သဘောတင်ပါလားကာယအကြည်ရှုလို့သိတာဗောအဲ့ဒါတဝိညာဉ်ထိလို့သိလို့ဖြစ်ခဲ့မဖြစ်သူနဲ့သာဇာတာဖြစ်တဲ့ဝေဒနာတင်ညာစေရနာမပါမာရီလို့ခံစားတာလူလားဝေဒနာနဲ့လားဝေဒနာမြမလားဝေဒနာဥရိငါတွေလားဝေဒနာမာရီလို့မှတ်တာသူငါလားတင်ညာခံစားနေစစ်စောနာမှတ်ဆိုတာသူငါလားစေရနာဝေဒနာတင်ညာစေရနာသုံးခုပေါင်းတော့နာမခန္ဓာ၄ပါးမပြီလားဤ၄ပါးပြည့်စုံမှထိသူတွေဖြစ်တာကြားလားအဲ့လိုစဉ်းစားဖို့မကောင်းလားအလိုလိုဖြစ်တာလားအကြောင်းကြောင့်ကျိုးတရားပါနာမခန္ဓာ၄ပါးနော်ကဲကာယအကြည်ကလူဟုတ်ကဲ့လားမာဆိုတာကကြမ်းဟုတ်ကဲ့လားမာသဘောပေါ့ပထဝီဓာတ်ပေါ့နော်ခန္ဓာဖွဲ့တော့ယူပခန္ဓာမရလားနာမခန္ဓာ၄ပါးနဲ့ယူပခန္ဓာပေါင်းတရားထင်လို့သိတာအခုထင်လဲတရစ်ထင်လဲမတွေ့တလထင်လဲမပေါ်တနှစ်ကြာလဲမတွေ့မရှိတာရှာတာတရားလို့ရှာကောင်းလို့လေဥပါတိတ်တာတော့ကောလိယဆိုတာဥပါတိတ်တာရှင်သာရိပုတ္တရာအလောင်းကောလိယကရှင်မောကလန်အလောင်းသင်္ရှာတော်ရွှဲမသွားတရားထင်တာချောင်းနေကြတယ်ဒီထိမပြုတ်ဘူးဘာမှအသိဉာဏ်မထူးတာနဲ့အားထုတ်တဲ့တငယ်ချင်းတွေဆွေးနေကြည့်တယ်ယောဂီတွေဆွေးနေကြလို့သူတို့သိတာတဲ့မပိုးကိုယ်ဆရာကိုယ်တိုင်ကသိပုံမကြဘူးကဲဆရာပြောမယ်ခွင့်တောင်းဆရာပြောညာလား6နှစ်နေတာအင်မတန်ညင်ထစ်တဲ့ပုဂ္ဂိုလ်တွေလှုပ်လို့ကိုမရှိဘူးနောက်စဉ်းစားကမှကိုယ်ဆရာကြီးကိုယ်တိုင်ကမှတရားသိပုံမကြဘူးအဲ့ဒါနဲ့ပြန်လာခဲ့တဲ့ကရာဇုံမြို့ဝင်တဲ့ကပြေဆက်ဝေ9ဦးအရှင်ကွင်းတညဝက်ပါပတ္တိယမဟာနံအငယ်ဆုံးရှင်အတ္တိရဲ့ဆွမ်းခံအလက်တပတ်ဆွမ်းခံဖျားပါ6ပါးစားလို့တရားဟောလည်းမပြည့်တရားနာလည်းမပြည့်ဆွမ်းခံလည်းမပြည့်အရှင်အတ္တိရဲ့အင်္ဂလိပ်သိက္ခာကြည်ပြီးခါမှတေပုဂ္ဂိုလ်တရားဝဲထဲမှာတရားရှိပုံကြတယ်ငါမင်းကောင်းမလားမမင်းကောင်းမလားငါမေးနေတာလေဆွမ်းခံနောက်ကြောက်လို့ငါအပြည့်အများဖြစ်မလားမမေးရဘူးသူ့နောက်ကလည်းသွားတယ်မြို့ထဲဝင်လို့ဆွမ်းခံတဲ့နောက်ကတစ်ကောက်လိုက်ပဲဆွမ်းရလို့မြို့ကထွက်ခါမှမြို့ပြင်ရောက်တကနှစ်ပါလုံးအောက်သွားမှာရက်ပေါင်းရက်ပေါင်းအရှင်ဘုရားကမြို့ဝင်ကတပြီးတော့အင်္ဂလိပ်အရှင်ဘုရားအင်္ဂလိပ်သိခေါက်ကြည့်တာနဲ့ဝမ်းထဲမှာတရားရှိတပြီးတော့ယူစတယ်အရှင်ဘုရားဖေတရားတွေညာလေ့လာတယ်လေခန္ဓာကိုလေ့လာတယ်အာနာကိုလေ့လာတယ်ဓာတ်ကိုလေ့လာတယ်သစ္စာလေ့လာတယ်ပရိစ္ဆေသုံးပါးတရားတွေလေ့လာတယ်အရှင်ဘုရားဆရာကဘယ်လိုလဲအဖဟောတော်မှာမြတ်စွာဘုရားဆရာကဘုရားဖြစ်နေတာနော်အဲ့လိုဆိုတော့တပည့်တော်တရားလေးနာစမ်းပြရစီဗျာဟောပေးစမ်းပါငါရှင်ငါရဟကိစ္စပြီးတာတဲလေးပါ9နှစ်မြောက်သွားပြီ9နှစ်ရှိသေးတယ်ရဟကိစ္စပြီးပြီအကျေငါမဟောနိုင်ဘူးလေသူကိစ္စတော့ပြီးပြီနော်အကျေငါမဟောနိုင်ဘူးအရှင်ဘုရားသုတ်တို့ဘီးတို့တရာတို့တပည့်တော်မလို့ဘူးအနည်းတလုံးထင်မယ်ဆိုရင်အကျေကိုပဲဟောအကျေပဲဟောတဲ့အနည်းတလုံးထင်ဖို့လို့တယ်ပြီးတော့သိဖို့လို့တယ်အဲ့ဒီခါကျမှရှင်အတ္တိကြီးကဟောတယ်ယေရမဟေတုပပါဝသူကာတာယေရမတို့မတတာတော့အာဒီသင်္စယောနီယောတော့ဧဝံဝါဒီမာသမနောရှင်အတ္တိကြီးဟောတာကာထာမဆုံးဘူးယေရမဟေတုပပါဝတေတံဟေတုတတာကတော့အဟအရှင်ပြရဲ့တော့မောတယ်မယ်တဲ့တပည့်တော့အကုန်လုံးသိပြီတဲ့ဟောတယ်ပေါ်နာတယ်2မိနစ်ကွာ2မိနစ်အရှင်ပြမောတယ်မယ်တဲ့ကာထာမဆုံးတော်တော့တဲ့ဟောတယ်လို့သူရဲ့နေရတော့ဒါချားလား2မိနစ်မှာသောတာပန်တည်တာ
သိဆရာကြီးမှာ6နှစ်ကြာတော့လှုပ်လှုပ်ပြီးဆရာမှားတော့တွေ့ရလားတွေ့ဘူးညာအရှိနဲ့အတိနဲ့ထပ်သွားဖို့လိုတယ်မလိုဘူးလားတရားတော့ကိုမရှာတရားတွေ့အဲ့ဒါလိုတယ်စဉ်းစားနိုင်ရတော့9မိနစ်6မိနစ်လွန်သွားပြီစဉ်းစားကြဘုန်းကြီးပြောမယ်အမျိုးသမီးလေးနဲ့အမျိုးသားလေးဘဝရည်စက်ဆုံးလို့လင်မယားဖြစ်သွားတယ်လင်းကား6နဲ့ခွင်နေကြတော့သာသမီးကလင်းကားရောရတယ်တာတိမရခင်ကတော့ချစ်တုံးခင်တုံးတပြုံးပြုံးတာမီးကလင်းကားကိုရတော့စာဝတ်နေရမပြီးစာဝတ်နေပြလင်မယားကပြစ်တော့လေးရန်တွေ့တော့ရန်တွေ့တော့ကြတော့ဟာကွဲရတော့တာအဲ့ဒါလင်မယားရန်တွေ့လို့ကွဲတာချစ်လို့လားမုန်းလို့လားဟမ်ချစ်လို့လားမုန်းလို့လားမုန်းလို့ကွာတာ3လလောက်ကြာသွားပြီကွဲတာအဲ့ဒါကမင်းမဘက်ကဆွေမျိုးယောက်ျားဘက်ကဆွေမျိုးအပေါင်းသိနေမင်းတို့ရန်တွေ့တာဘယ်နှခါရှိပြီလဲကွာသူ့ဘက်ကပဲစိတ်ကြအခုတစ်ခါပါတစ်ခါတော့သိခံအောင်ပါကွယ်ငါတို့မှ4ခါရှိပြီရန်တွေ့တာအခုမှနေသားချသွားတာတို့မှ4ခါရှိပြီအခုကနေသားချသွားတာတခါတည်းတော့သိခံအောင်ပါမင်းတို့ထမင်းစားတဲ့ကရှာနေသွားမကက်ဘူးလားကက်ပြီဘာဖြစ်လို့ကက်တာလဲမတော်လို့ကက်ဘူးအခုလည်းမတော်လို့ဖြစ်တာတော့သိခံအောင်ပါအဲ့တော့ပြန်တော့ရေတယ်တော့ပြန်မပေါင်းမိဘူးလားပေါင်းမိတယ်နော်အဲ့ဒီအမျိုးသမီးနဲ့အမျိုးသားမှာမုန်းစရာပါပြန်စစ်တယ်လို့ရပါမယ်မုန်းစရာမပါဘူးကွယ်စစ်တယ်လို့ရတာမုန်းစရာမပါတော့မုန်းစရာပါဖဲတော့စစ်တယ်လို့မရဘူးရပါမလားအမျိုးသမီးနဲ့အမျိုးသားမှာချစ်စာပါငါရန်တွေ့ပါတော့မလားချစ်စာပါရန်တွေ့ပါမလားမတွေ့ဘူးချစ်စာမှာပါတာယုံကြည်မုန်းစရာမှာပါတာယုံကြည်ဖို့မလိုဘူးလားကြာခုရန်တွေ့တာအရှိမပြေတာဘယ်ပေါ်မှာဖြစ်တာလဲစီသေးပုံမကောင်းလားရုပ်တစ်လုံးနဲ့တစ်လုံးကိုမတွေ့ရဘူးပုဂ္ဂိုလ်တက်တော်အနေနဲ့မြင်လို့ရန်တွေ့တာဗျာရုပ်ပုံနဲ့ပုံမှာသူချော်လွဲနေတာပုဂ္ဂိုလ်တက်တော်လို့မြင်တာဒါကြောင့်မလို့ဒေါသစိတ်ဖြစ်ရတာပုဂ္ဂိုလ်တက်တော်မြင်လို့လောဘဖြစ်တာသူ့ကိုမြင်ရတာရေစင်ကြီးတာလောဘကိလေသာသူ့မြင်ရတာမြင်မြက်ကတဲ့ဒေါသကိလေသာဟောအမြင်ခံရုပ်တရားမှာချစ်စရာမုန်းစရာမပါဘူးနံတရားမှလည်းမပါဘူးအဲ့ဒါချစ်စရာမပါတာမုန်းစရာမပါတာယုံကြည်ရလားယုံကြည်သလားချစ်စရာမပါဘူးနော်မုန်းစရာမပါဘူးယုံကြည်ရလားယုံကြည်ရဲ့မျက်စိပေါက်နားပေါက်နှာခေါင်းပေါက်လျှာပေါက်ကိုယ်ပေါက်မှာဟောချစ်ချင်မုန်းခြင်းတွေအဲ့လိုရှေးကအဲ့ဒါလိုမြင်တဲ့အတိုင်းလေးမှာမြင်တဲ့ကတတိကြားတဲ့ကတတိဟောနားတဲ့ကတတိစားတဲ့ကတတိထိတဲ့ကတတိတတိတစ်လုံးရှေးကထားသွားတာတတိပညာတတိကထားတော့ကနာနဲ့ရုပ်ပဲတွေ့တယ်နာရုပ်ကိုတွေ့တဲ့အခါသမာဓိမဲ့ဖယ်မဲ့နဲ့သမာဓိမဲ့ကတိအဲ့ဒါသမာဓိရကောင်းပြီသမာဓိကောင်းသွားပြီလို့မပြောရဘူးလားသမာဓိကောင်းတဲ့ပုဂ္ဂိုလ်ကစိတ်ဆိုးလောက်ပြောလို့မဆိုးဘူးဝဲလာလောက်ပြောလို့မသားဘူးသမာဓိကောင်းနေတာချစ်ချင်းမုန်းချင်းကလည်းမပါပဲသူ့ပင်ကိုအတန်းလေးကိုတီးသွားတာတီးပဲအဲ့လိုတီးသွားတာသမာဓိအားကောင်းတယ်ဆေးပြီးတော့ကြိုးစားသမာဓိဆေးကြည့်တော့ကရုပ်တရားကြီးကလည်းဖောက်ပြန်ပြီးတော့ပြည့်နံတရားကလည်းတီးပြီးတော့ပြည့်ဖြစ်ပြည့်တော့မဟုတ်ဘူးလားပါသစ္စာနဲ့ချမ်းသာတဲ့တရားလောက်ရှင်းတယ်တရားရှင်းတယ်လို့သိတဲ့တစ်ချိန်နောင်တမန်တဲ့ခန္ဓာမျိုးရခြင်းသေးရလက်ရှိခန္ဓာမတွေ့တာဘူးနောင်ခန္ဓာတောင်းတာအောင်မလားမတောင်းတာဘူးကြည့်သိတဲ့အချိန်ကခန္ဓာရတဲ့အလုပ်ကို तू မလုပ်တော့ပယ်တော့တာနော်သိတယ်ဆိုရင်ဒုက္ခသစ္စာလို့သိပြီအဲ့ဒီဒုက္ခသစ္စာပေါ်မှာရှားကောင်းသမားကောင်းမတွေ့လို့လူချမ်းသာလို့နှလုံးသွင်းမှားတာနဲ့ချမ်းသာလို့မှားတာမြမချမ်းသာနှလုံးသွင်းမှားတာဒါအဝိဇ္ဇာလို့ဟောမှာဟောနှလုံးသွင်းမှားတာအဝိဇ္ဇာနော်နှလုံးသွင်းမှားတော့လူရှင်တဲ့တဏှာမလာဘူးလားတဏှာလာဥပါဒံကနေပါမလားအဝိဇ္ဇာတဏှာဥပါဒံဝက်နေတဲ့ကိလေသာပဲအဲ့ဒီကိလေသာဝက်ချို့အောင်လို့တရားလိုရတာ
အရှိနဲ့အတိနဲ့ထက်သွားဖို့လို့မဟောဘူးလားတွေ့တာကလူချမ်းသာလားဒုက္ခသစ္စာနဲ့ချမ်းသာလားဒုက္ခသစ္စာမြမချမ်းသာလားဒုက္ခသစ္စာကဲမှန်မနေဘူးလားမှန်နေလို့ဒုက္ခသစ္စာအမှန်ပြီးတော့ကလူချမ်းသာနဲ့ချမ်းသာမြမချမ်းသာလို့တလုံးသွင်းမှားတဲ့အဝိဇ္ဇာမချုပ်ဘူးလားအမှားမပြောက်လားအမှန်ပြီးတော့အမှားပြောက်ပြီလားနော်ပြီးတော့ပယ်တယ်လို့မဟုတ်ဘူးလားကဲအဝိဇ္ဇာကမချုပ်လားတဏှာကလာသေးရလားဥပါဒံလာသေးရလားသမုဒယသစ္စာမသိလားဒီနောက်ခန္ဓာဘက်ကလာမလဲဒါကိလေသာချုပ်တာပိတဝတ်ချုပ်ကာမချုပ်ဥပါဝတ်၃ပါးကြွတာနိဗ္ဗာန်ပြဤနေရောင်ကြိုးစားအထုတ်ကြထီးဒီသဘောပေါက်ကိုလို့ရတယ်နော်တရားတပွဲတပွဲမှာတောင်းချီသိမ့်ချီကြွတယ်မြတ်စွာဘုရားကြီးတော်ကတမင်ထင်ရတယ်လို့မရှိဘူးကြားလားအမှန်သိတာနဲ့အမှားပြောက်တာတရားထင်ရတော့လည်းခန္ဓာပြတာသိုံလို့ထင်ရတာထင်ရတာတိတ်တိတ်သားသားအထင်ကြတော့မညောင်းဘူးလားတခါခါမကျင်းလားတခါခါမအောင်လားတခါခါမမူးလားတခါခါမရမ်းလားဒါခန္ဓာကပြတာငါနဲ့ဟုတ်ကဲ့လားမရနဲ့ကွယ်ငါသဘောမကျဘူးပြောရပါမလားငါဟုတ်ကဲ့လားဟုတ်ပါဗျာဟာပါရတော့ခံနေတယ်ခံနေတယ်ဆိုတာကုသိုလ်လားအကုသိုလ်လားအကုသိုလ်ကဲကိုယ့်ဟာလည်းကိုအကုသိုလ်ဖြစ်နေပြီဒီသွားရတာတဲ့ဟမ်အဲ့မခုံးနေတာကဲခန္ဓာအကျိုးပြည့်ကိုသိလို့လားမသိလို့မသိလို့ဗျာစဉ်းစားဖို့မကောင်းလားကဲညောင်းတယ်ညာတယ်ကက်တယ်ကဲတယ်ပူတယ်အေးတယ်ရတယ်ရတရားထင်တာဒါပဲတွေ့မယ်စင်စစ်ကတော့ညောင်းတာလားဖောက်ပြန်တာကျေနာလားဖောက်ပြန်တာကက်တာလားဖောက်ပြန်တာမူးတာလားဖောက်ပြန်အောင့်တာလားဖောက်ပြန်ရတာလားဖောက်ပြန်ဖောက်ပြန်ပြီးတော့မပြည့်လားပြီးပြီးတော့မပြည့်လားဖြည့်ပြည့်လို့မဟုတ်လားဘာသစ္စာချမ်းသာတဲ့တရားလားရှင်းနေတယ်ပြီးတော့ပယ်တယ်လို့မဟုတ်ဘူးလားရှင်းတယ်ပြီးတော့လူချင်းတဲ့တဏှာလားသေးလားဥပါဒဏ်လာသေးလားကံလာသေးလားပရိစ္ဆေသုတ်ပတ်၃မျိုးမပြတ်တဏှာပရိစ္ဆေသုတ်ပတ်ဥပါဒပရိစ္ဆေသုတ်ပတ်ကံပရိစ္ဆေသုတ်ပတ်၃မျိုးပြတ်တယ်နော်နောက်ခန္ဓာစမသိလားနိရောဓလို့မဟုတ်ဘူးလားဤနေရာရောက်ကြိုးစားအထုတ်ကြကဲကြာစေခန္ဓာကဖြစ်ဖြစ်ဘာသစ္စာလဲတိတာကမေကသစ္စာတိတာကသမုဒယသစ္စာနောက်ခန္ဓာမလားလားသစ္စာတော့အကွက်ဖန်တဲ့အကွက်ရှိဒါကွက်လည်းဖန်ပါငါလေးလီဤရှိသွဲကိုသာဓုခေါ်စားတော့ပြီးနေ့လဲ10နာခွဲကနေတဏှာကြီးကိုဓမ္မတရားထိုင်ကြဗျာကိုရတယ်ပြားချစ်ကိုပြီးတရားထိုင်10နာခွဲကတဏှာကြီးခွဲတဏှာခွဲရှိတဲ့ကအာလုံးနှအညောင်းညာဆက်ဖြူနိုင်ဝက်နိုင်ထိုးတဲ့ကဘုန်းကြီးတရားဟောမယ်ဗျာတိဖို့ရေးကြည့်တယ်တိမှပင်နေလို့မဟုတ်ဘူးလားအဲ့ဒါကြောင့်ကံလန်းဆိုသိရတယ်ဇန်လန်းသိရတယ်ဉာဏ်လန်းသိရတယ်ဟိုကံလန်းလို့လည်းမသိဇန်လန်းလည်းမသိကံလန်းက30လုံးကဘယ်တော့မှမထွက်ဘူးအကုသိုလ်ကံကြောင့်အပယ်လေးပါကုသိုလ်ကံကြောင့်တုပတိဗြဟ္မာ20အဲ့ဒါဗြဟ္မာ20ကဇန်တုတိလူပြည်နေတဲ့ပြည်ကကံကုသိုလ်ကံအပယ်လေးကအကုသိုလ်ကံ30ဒုက္ခကဉာဏ်အဲ့ဒါလူတွေနားမလို့ခိတ်နေတာဗျာကြားလားစဉ်းစားအဲ့ဒါကံဘက်ကလည်း၅ပါးသီလကိုကိုဝတ်တဲ့ထေဘီအင်ကြီးပစိုးအင်ကြီးကဲ့သို့မြဲအောင်ဝတ်တယ်လို့၅ပါးသီလလုံခြုံဖို့လိုတယ်သမုဒိထင်မှာဉာဏ်ဘက်က30လုံးကိုထွတ်တာကံနဲ့သူ့ဉာဏ်နဲ့သူဉာဏ်နဲ့သူ့နဲ့သူလိုတယ်ဗျာအဲ့ဒါအရေးကြီးတယ်
ဆောင်းလေးတွေကြီးရဆောင်းလေးတွေကြီးရအင်းလာရောက်ဆောင်းလေးကြီးလုံးမှာပေါ်လို့ရှိပြီးတော့ပါတယ်မယ်လို့ရှိလို့ရှိဘူးခုပဲတရားညာတရားအောင်လို့အာကြည့်တယ်ဖြစ်ပြီးတော့